ဒီတော့နိုင်ငံတော်စိုးရိုးကြီးဖြစ်တဲ့ဝေလာတို့နောနောတို့ဂျီလက်တို့ကိုပြောချင်အတိပေးချင်တာကျွန်တော်ဗီဒီယိုကိုကြည့်ရတဲ့လူတွေကလည်းသူတို့ကိုပြောပေးပါဒီအခုဒါမဲ့23ရက်နေ့မှာညနေပိုင်းမှာရော့အင်ရန်ကုန်ဆိုပြီးတော့ဝက်စီစဉ်သူအကြကွေးသူကစီစဉ်ပြီးတော့နောက်ွယ်ကလက်မဲတွေပါဝင်နေတဲ့ရော့အင်ရန်ကုန်ဆိုတဲ့ပွဲကြီးကိုလက်မှတ်တစ်စောင်း3000 VIP 5000 6000 နဲ့ကျင်းပဖို့ပြင်ဆင်နေကြပါအဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တာကကိုဝေလာတို့ကိုနောနော်တို့ကိုဂျီလက်တို့အခြားသောပါဝင်တည်ဆုံမဲ့အမှုပညာရှင်တွေကိုကျွန်တော်ပြောချင်တယ်။ဘာပြောချင်တာလဲဆိုတော့လေငါကိုတို့ရေနော်တော်တချင်းဆိုရင်ဒါကျွန်တော်တို့နော်တော်တချင်းဆိုကျွန်တော်အရန်ကြိုက်ခဲ့ပါတယ်တကယ်ကြိုက်ခဲ့နောက်ဝေလာလူဖြစ်ခွင့်ပေးတကယ်ကိုနှစ်သက်ခဲ့တကယ်ကိုအတန်ရောစာသားဘုံကအတိတ်ပဲပြေဝါလုံးနဲ့လူဖြစ်ခွင့်ပေးချက်မချလိုက်ပါနဲ့ကဘာမီဘောရှင်တန်ခွင့်ပေးမေမေကျွန်တော်တကယ်ကိုရှင်လည်းကြိုက်ခဲ့အစိုးရတွေတချင်းဖြစ်ပါအခုလာမဲ့ဒီ20ရက်နေ့ရောရန်ကုန်လုံးမဲ့ပွဲကိုမလုံးပါနဲ့မတိဆိုပါနဲ့ကျွန်တော်တို့တားနေတာမဟုတ်ပါအဆိုတော်ပဲအဆိုတော်လုံးလုံးတာကျွန်တော်တို့ဘာပြောညာရှိပွဲစီစဉ်သူပဲပွဲစီစဉ်တာဘာပြောညာရှိဆိုပါပြောပါလုံးပါဒါပေမဲ့တခုလေးတတိယပေးစီချင်တာကကိုချင်းစာပေးစီချင်တာကငါအခုအဆိုတော်ကြီးတို့ရေကျွန်တော်အချက်နှစ်ချက်သုံးချက်လောက်ပြောပြချင်ပါနံပါတ်1တိုင်းပြည်ကလေကျွန်တော်တို့ဗမာပြည်လို့ပြောတဲ့ဗမာပြည်ရောက်ကျွန်တော်တို့တိုင်းပြည်ကစစ်အာဏာသိမ်းယူမှုခံထားရပါမတရားအာဏာသိမ်းခံခဲ့ရတာအကိုတို့လည်းပါကောင်းပါလိမ့်မယ်မဲပေးရွေးချယ်တင်မြောက်ထားတဲ့ပြည်သူလူထုကမဲပေးရွေးချယ်တင်မြောက်ထားတဲ့အကိုတို့လည်းမဲပေးရင်ပေးခဲ့မယ်ပေးခဲ့နိုင်တယ်ပေါ့နော်အစိုးရစီကမတရားအာဏာလူယူသိသိဥပဒေမဲ့တောင်ရွက်နေတောင်ရွက်ထားတဲ့အခြေအနေပါအလိုအာဏာသိမ်းတာလဲဆိုတော့ရှင်းရှင်းပြောရရင်တနက်နှစ်ခုထောက်ပြီးလူသက်အာဏာသိမ်းခဲ့တာတစ်ချက်နံပါတ်2ချက်အာဏာသိမ်းယူပြီးလက်ရှိမှာ3နှစ်ပြည့်ခံပြီးအချိန်ဖြစ်ပါအဲ့ဒီ3နှစ်ပြည့်ခံပြီးအချိန်မှာလက်ရှိအာဏာရယူထားပါတယ်ဆိုတော့သိမ်းယူမတရားရယူထားတဲ့မင်းအောင်လှိုင်ရဲ့ဖက်စစ်တပ်ဟာလူပေါင်းတန်းပေါင်းများစွာကိုအိုးမဲ့အိမ်မဲ့ဖြစ်အောင်ကြွားရီမီးရှို့လူတွေတက်အကြမ်းဖက်လူရက်ညများတိုက်နေတာလေသတင်းတွေပါငါအကိုအစိုးရကြီးတွေကိုဝေလာတို့ကိုနောနော်တို့ကိုဂျီလက်တို့ကြားတိပြီးဖြစ်ပါလိမ့်ဒါနံပါတ်1ချက်နံပါတ်3ချက်ဒီပွဲကိုစီစဉ်တဲ့ပွဲစီစဉ်သူအင်တာဗျူးတွေကျွန်တော်တွေ့ရမသိရင်ဘာမှမဖြစ်နေဘူးပဲတိုက်ပြရကိုယ်တနည်းပဲလမ်းမတော်မြို့လေကောင်မှာညံလွင်အောင်ကျွန်တော်တို့ပြည်သူမြို့ရပြောက်ကြားတွေကပြစ်ဒဏ်ချမ်းဘာဥက္ကဋ္ဌအများကြီးပေါ့ဗျာနော်ဟိုဘသူတွေဘသူတွေဆိုထင်ပြောတော့ဝနမောင်လင်းရဲ့တားအိမ်တို့အများကြီးဆိုတော့ဘာလို့အဲ့ဒါကြီးလုံနေတာသိလားကျွန်တော်တို့ဝါသနာပါလို့ပျော်လို့ဒီဖက်စစ်တက်လို့ကျွန်တော်တို့လူတက်နေတာမဟုတ်ဘူးတိုင်းပြည်နဲ့လူလူကိုချွတ်ကြုံကြဒုက္ခပေးနေတဲ့အချိန်အတိုင်းပြည်လုံးပြက်စီးယိုယွင်းတော့မဲ့အချိန်ဒီလိုရောက်လာအောင်လုပ်တဲ့ဖက်စစ်တပ်ကိုကျွန်တော်ပြန်လေတော်လန့်နေတာပါကျွန်တော်တို့တော်လန့်နေခြင်းဒီကျွန်တော်လက်ရှိဆောင်ရွက်လုပ်ကင်နေခြင်းဒီကျွန်တော်တို့တကူရည်အတွက်ကျွန်တော်တို့အေးအေးဆေးဆေးထိုင်စားလို့ရပါကျွန်တော်တို့ဒီတိုင်းပြည်ဒီလူလူကိုချစ်တဲ့စိတ်နဲ့ဒီဖက်စစ်တပ်ကိုအမြင့်ဖြတ်ဖို့ကြိုးစားနေတာဟုတ်ပြီဒီတိရပြီနော်နောက်တစ်ချက် Facebook စာမျက်နှာမှာ Facebook စာမျက်နှာ Facebook ကိုကိုဝေလာတို့ကိုနောနော်တို့ကိုဂျီလက်တို့တုံးလာမသိရေတံဘူးတဘူးသာစီလေးရဖို့အတွက်ကိုတန်းစီတိုးနေရတပိတ်တာ9000အော်50တာကို9000တပိတ်တာကို1000ကျွဲကျုပ်တလုံးဒီလောက်ဖြစ်သွားပြီလေ coffee business ဘယ်လောက်ဖြစ်သွားလဲရှင်းရှင်းပြောရရင်တိုင်းပြည်စီးပွားရေးဟာချွတ်ချုံကြပြီတတိုင်းပြည်လုံးဟာစံချားစီရှားရေရှားမီးရှားဒီလိုအခြေအနေမျိုးကြီးရောက်နေတာပါ
ခဏတို့တိဆိုးဖြောပြင်းမှုတွေကိုလာကြည့်မဲ့သူတွေဟာအဲ့ဒီစင်ရဲသားအခြေခံလူရန်းသားတွေတိုင်းပြည်လူလူတွေဆီကဂုံသွေးစွန့်နေတဲ့လူတွေရဲ့တာသမီဖြစ်ပါတယ်အဲ့ဒီတိုင်းပြည်ပြည်သူလူလူနေအိမ်ပေါင်း 8,000 ရောလက်ရှိမိရှုခံရတဲ့ဒကိုင်းတိုင်းတစ်ခုလေနော်ဟိုတလောပဲအနံ့ပါဟိုတလောပဲ sorry မော်လိုင်းခက်အနံ့ပါဂျိုးတော်ကြေးရွာမစီကြီးအေးဆက်ဆက်ခလေးတငယ်တွေရဲ့စာတင်ကြောင်းတွေပေါ်ရအပြစ်မဲ့ပြူတွေပေါ်လို့လေမြန်နဲ့ဘုံကျဲချနေတဲ့လူတွေရဲ့တာသမီတွေပဲဖြစ်ပါတယ်ဗမာပြည်မှာလက်ရှိအချိန်မှာလက်မှတ်တစ်စောင်ကို 3,000 5,000 ပေးပြီးဝယ်ကြည့်နိုင်တာဟာကုန်သွေးစုပ်ခရိုလီလူရန်စားပဲဖြစ်ပါတယ်တာမန်ပြည်သူလူလူကတော့စီ50သားဆန်တပြည်ရဖို့တော့မနေရုံးကန်နေကြရတာခင်ဗျားတို့လုံးမဲ့ရော့အင်ရန်ကုန်ပွဲလက်မှတ်တစ်စောင် 3,000 VIP ကို 6,000ကျွန်တော်တို့ခင်ဗျားတို့ကျွန်တော်တို့ရဲ့ညီမငယ်လေးတွေအထည်ကျုပ်ဆက်ရုံမှာလုပ်နေတဲ့ကလေးတွေရဲ့တနေ့တရက်စာတရက်လောက်ခလာစာဘယ်လောက်ခင်ဗျဟိုတော့9,800တိုးပေးတယ်ကြားတယ်ဟာပါ4,800 5,000 ပတ်ချတယ်6,000ကို9,000နဲ့စားကြည့်နေ10ရက်12ရက်စာလောက်ဝတ်စာလောက်အားကားနဲ့ညီမြပါကျွန်တော်တိုင်ပြီးတယ်မှာအလုံးလုံးနေတဲ့လူတွေအလုံးသမားတွေတာမန်လူရန်စားတွေဒီပွဲကိုလုံးဝလာမကြည့်နိုင်ဘူးရေပေါ်စီအချောင်သမားတိုင်းပြည်ကိုဂုံသွေးစုပ်အမျက်ထုတ်နေတဲ့လူယုံမာတတိုက်ရဲ့အတိုင်းဝိုင်းမိသားစုတွေကလာကြည့်ပြီးတော့ခမားတို့တီဆိုဖြော်ပြီးမှုကိုပြည်သူစီကဂုံသွေးစုပ်တဲ့ပတ်စံနဲ့ခြေတော့ချိတ်ပြီးမိမ့်မြင့်ကြီးထိုင်ကြည့်နေကြမှာတာချက်နောက်ဆုံးတစ်ချက်ကျွန်တော်ပြောချင်ပါနောက်ဆုံးတစ်ချက်ကအင်မတန်အရေးကြီးသလိုအားလုံးနဲ့ဒီသတင်းစကားကိုဖြန့်ဝေပေးဖို့ကျွန်တော်တောင်းဆိုကိုဝေလာတို့ကိုနောနော်တို့ကိုကြည်လက်တို့အခြားသောအမှုပညာရှင်ရဲ့တိဆိုဖြောပြတဲ့အမှုပညာဘိုင်းဆိုင်ရာကိုကျွန်တော်တို့ကတားဆီးပိတ်ပင်နေတာမဟုတ်ပါဘူးဒီပွဲကိုစီစဉ်တာဟာပတ်စံမပါပဲမရဘူးဒီအချိန်မှာပတ်စံ6လဲနေတာဆိုလို့စစ်တပ်နဲ့စစ်တပ်ပတ်သက်တော့ခရိုနီတွေပဲရှိပါတယ်။တာမန်ပြည်သူလူထုအနေနဲ့6လဲလို့တယောက်မှမရှိဘူးလို့ကျွန်တော်ရဲရဲပြောရပါနောက်တစ်ခုကနောက်သေးစိတ်ချက်တစ်ချက်ပဲ။အမှုပညာတီဆိုဖြောပြမှုကိုဟန့်တားနေတာမဟုတ်ဘူး။စစ်တပ်ဟာခင်ဗျားတို့ကိုထောင်ချောက်ဆင်နေတာဖြစ်ပါတယ်။ဘယ်လိုထောင်ချောက်ဆင်တာလဲ။ခင်ဗျားကလည်းကျွန်တော်တချင်းဆိုတာခဏဒါထောင်ချောက်ဆင်ကြရှိညီမကြီးမဒေတာအနှံ့ပြားမှာတော်လန်ပုံကံမှုတွေဖက်စစ်တပ်ကိုအန်တုချိန်မုံမှုတွေနှိမ့်စင်ဖြစ်ပေါ်နေရဆိုတာဗတင်းတွေရသိပါဒါတွေကိုဘာမှမဖြစ်တရောမြို့ကြီးတွေမှာရန်ကုန်မှာပုံမှန်လိုပဲဖြစ်အောင်ပုံမှန်လိုပဲဖြစ်နေအောင်တစ်ဖက်လက်နဲ့ခင်ဗျားတို့ကိုအတုံးချပြီးပွဲစီစဉ်ပွဲတွေလိုက်စီစဉ်နေတာဖြစ်ပါတာမန်တွေးကြည့်ရင်တော့တချင်းဆိုတာပဲကွာဘာဖြစ်လဲဟုတ်တယ်တချင်းဆိုတာဘာမှမဖြစ်ဘူးကျွန်တော်တို့သဘောတူတယ်ဒီအချိန်မှာတချင်းဆိုတာဟာငါကိုယ်ရဲ့အမှုပညာနဲ့ဂုံသိက္ခာကိုညှို့နှွမ်းစေပါလေကြာစင်းစေပါတစ်တလုံးအားပေးလာတဲ့ကျွန်တော်တို့ပေးသက်တွေကိုစော်ခါရကြာနောက်ဆုံးတစ်ခုကစစ်တပ်ဟာဘာမှမဖြစ်တလို့ ਨੇ ညိုကြီးတွေကပုံမှန်လဲပတ်နေတဲ့ဂီတပွဲတော်ကြီးတွေလို့ဂီတပွဲတော်ကြီးတွေ ਨੇ ဆိုပြီးတော့ဝါဒဖြန့်ချီဖို့အတွက်ပြည်သူလူထုကိုနိုင်ငံတကာကိုဝါကဖြန့်ချီဖို့အတွက်ဒီလိုပွဲတွေစီစဉ်ပြီးတော့ငါ့ကိုလို့ကိုထောင်ချောက်ဆင်တမိုင်းမှာတရားခံဖြစ်အောင်လုပ်နေတာပါလို့ကျွန်တော်တိတိကျကျရှင်းပြလိုက်ပါအကိုတို့တီဆိုဖြော်ပြီးဖြော်ပြီးပွဲလုပ်မဲ့အကြောင်းကိုကိုကျော်တလင်းကိုတို့တီမှာပဲတီမှာပါဗျာနော်ဟိုကိုဝေလာတို့လည်းတီမှာကိုတို့လည်းတီမှာပါအားလုံးလည်းတိုင်းပြည်လုံးတီပါကိုကျော်တလင်းကျမ်းမာတော်မူကြပါလားခင်ဗျာဆိုရဲတရင်ပညာလေးအကိုကမချိတင်ကလေးနဲ့ရေးလာတာကိုယူပြီးတော့စစ်တပ်ဝါရဖြန့်တဲ့ဝါရဖြန့်နေတဲ့ကောင်တွေဖြစ်တဲ့ကြော်မျိုးမင်းသစင်ဦးတို့ကဘလို့နေပြောထားတဲ့အကိုတို့ထင်တယ်အကိုတို့ Facebook မှာနာမည်ရိုက်ပြီးရှာပြီးအကိုတို့ကိုခုတုံးလုပ်ပြီးတော့ဘလို့နိုင်ငံရေးအမျက်ထုတ်ဝါရဖြန့်နေလဲဆိုတာတစ်ချက်လောက်ကြည့်ကြည့်လိုက်ပါအစိုးရတချင်းဆိုတာဘာဖြစ်လဲအားပေးတယ်မှန်တာပေါ့အစိုးရတချင်းဆိုတာဘာဖြစ်လဲကျွန်တော်လည်းအားပေးတာဒါပေမဲ့ဒီအချိန်မှဆိုတာဟာပြည်သူတိုင်းပြည်နဲ့လူလူကိုဒုက္ခပေးနေတဲ့
အချမ်းဖတ်တက်ပြတ်နေတဲ့စစ်တပ်ကိုကုညီယာရောက်နေလို့အကိုတို့ကိုပြည်သူလူထုကခင်ဗျားတို့ကိုပြည်သူလူထုကအထင်မြဲအမြင်လွဲနားလည်မှုလွဲသွားနေနိုင်လို့ကျွန်တော်တို့ကမြတ်တာရက်ခံတတိပေးနေဖြစ်ပါအစိုးရတချင်းဆိုတာဘာမှအပြစ်ပြောစရာမရှိဘူးအမှုပညာရှင်အမှုပညာလောက်တာဘာမှပြောစရာမရှိဘူးတော့ပဲအဲ့လိုအမှုပညာရှင်တွေအစိုးရတွေကတော့ပုံမှန်တချင်းလေးစုံလိုက်တာပဲပုံမှန်ဗီဒီယိုလေးရိုက်လိုက်တာပဲအဲ့ဒါကိုလူတွေကကြည့်စိတ်ပြေလက်ပြောက်ခင်ဗျားပြောတယ်ကြည်တာပဲကြည်ကြည်နဲ့တိုင်းပြည်ကပုံမှန်လိုပဲဆိုပြီးတော့ကျွန်တော်တို့ကိုစစ်တပ်ရဲ့ကျွံဘဝကိုတဖြည်းဖြည်းကျုံသွင်းနေတာလို့ကျွန်တော်ပြောလိုက်ချင်ပါတယ်။တာမန်ကြည့်တော့ဘာမှမဟုတ်ပါဘူး။ဒါပေမဲ့ပုံမှန်အခြေအနေကိုရောက်လေစစ်တပ်ကြိုက်လေဗျာ။ဘာလို့လဲသိလား။ဒါမှသူတို့ကျွန်တော်တို့ကိုကျွံဆက်သွင်းလို့ရမှာဘူး။စစ်ကျွံဆက်ကိုသူတို့ဒါမှသွင်းလို့ရမှာ။ဒါကြောင့်မို့ကျွန်တော်ဒီကုန်းချုပ်ပြလေ။ကိုဝေလနော်နော်ကြည်လက်အခြားသောရော့အင်ရန်ကုန်မှာတည်ဆုံမဲ့အစိုးရမြာကျွန်တော်တို့ချက်ပါတယ်အမှုပညာအစိုးရဟာတချင်းဆိုတာဘာမှပိတ်ပင်ပြပြောရမှာရှိပါဒါပေမဲ့ခင်ဗျားတို့စစ်တပ်ကတစ်ဖက်လက်နဲ့ကြည်သူနဲ့ရန်တိုက်ပေးနေတာသူတို့စစ်တပ်အာဏာခိုင်မြဲအောင်သူတို့မသိရင်အုပ်ချုပ်နေလို့ရတယ်ရတရောင်ရောင်ပုံမှန်လဲပတ်နေတရောင်ရောင်ထင်ရောင်ထင်မှားဖြစ်အောင်ဝါရဖြန့်ချီဖို့ကျွန်တော်ရဲ့အမှုပညာကိုအတုံးချတာလို့ပဲကျွန်တော်ပြောရင်ကျွန်တော်မြစ်တာလက်ခံဒီပွဲကိုငင်းပယ်လိုက်မငင်းပယ်ဘူးကွာဆိုမယ်ဘာဖြစ်လဲဆိုပါတမိုင်းတခွေမှာတော့တမိုင်းမှတ်တိုင်မှာပေါ့ညီမຫນွေဦးတော်လိုင်းကာလာမှာတော့ဒီလိုလှုပ်ခဲ့တယ်ဆိုတဲ့အကြောင်းဒီလိုတွေဆိုတဲ့အကြောင်းကျွန်တော်တို့မှတ်တမ်းတင်ထားပြီးတော့အဲ့ဒီပွဲနေ့ညမှာလဲကျွန်တော်စောင့်ကြည့်ပါဘာတွေဆက်ဖြစ်လာအားလုံးကိုကျေးဇူးတင်ပါ